မင်္ဂလာပါကျွန်တော် ADB သင်ခန်းစာလေးတွားကြည့်အောင်နော်ADB သင်ခန်းစာလေးကိုစပြီးတော့လုပ်တော့မှဆိုရင်သူက ADB နဲ့ပတ်သက်တဲ့ folder လေးလိုတယ်ပေါ့နော်ဒီမှာကျွန်တော်တို့ဒီsite မှာပေးထားတဲ့ file လေးကိုကျွန်တော်တို့ download ဆွဲချလိုက် download ဆွဲလိုက်လို့ရရဆိုရင်ဒီပုံစံလေးရလိမ့်မယ်ပေါ့နော်ရလာတဲ့ပုံစံလေးကိုကျွန်တော်တို့က zip ဖြည့်ပေးရမယ် right click 7 zip အဲ့ဒီမှာကျွန်တော်တို့ဘာနှိပ်မလဲဆိုတော့ extract here ဆိုတဲ့ဟာလေးနှိပ်ပေးမယ်ဒါတော့ကျွန်တော်ထုံးစံအတိုင်းပဲเนาะ7 zip တို့ raw တို့ zip တို့နဲ့လာလို့ရှိရင်ကျွန်တော်တို့ကဒီလိုပဲဒီ file လေးကိုဖြည့်ထုတ်ပေးရမှာရမှာเนาะဒါဆိုရင်ကျွန်တော်တို့ကဒီမှာ folder လေးထွက်လာတယ်ထွက်လာတဲ့ folder လေးကိုနှစ်ချက်နှိပ်လိုက်ရမှာเนาะအဲဒီမှာ15 second ADB installer ဆိုတဲ့ EAC လေးပေါ့เนาะဒီကောင်လေးပေါ့အပေါ်ဆုံးဟာလေးကိုနှစ်ချက်နှိပ်ပြီးမယ်ပေါက်ကလေးတက်လိုက်ရင် yes ဒီမှာကျွန်တော်တို့ဒီမှာ install လုပ်မယ်ပေါ့နော်do you want to install တဲ့ install လုပ်မှာလားတဲ့ y ရဲ့ n ရဲ့ပြီးရဆိုတော့မတော့ yes ဆိုလို့ရှိရင် y ပေးမယ်ပေါ့နော်အဲ့တော့ y ပေးလိုက်မယ်ပြီးသွားရင် enter ခောက်ပေးမယ်ဒါဆိုရင်ကျွန်တော်တို့ကဒီမှာ install ADB system ဆိုပြီးတော့ပြရနော်တွင်းမှာလာမိတဲ့ကြောင့်မို့ကျွန်တော်တို့က y တစ်ချက်ထပ်နှိပ်ပေးမယ် enter ခောက်မယ်ပေါ့နော်အဲ့တော့ y နှိပ်မယ် enter ခောက်မယ် y နှိပ်မယ် enter ခောက်မယ်ပေါ့နော်ဒီမှာကျွန်တော်တို့ကဒီ install device driver ပေါ့နော် driver install လုပ်မှာလားဆိုလို့ရှိရင်ကျွန်တော်တို့က y နှိပ်မယ် enter ခောက်ပေးမယ်ဒါကျွန်တော်တို့ driver မရှိဘူးဆိုလို့ရှိရင်ကျွန်တော်တို့က install လုပ်ပေးရမယ်နော်အရှိသင်ခန်းစာမှာကျွန်တော်တို့ driver သွင်းပြီးပြသွားရဲဆိုတော့ကျွန်တော်တို့ကဒီအစ်စ်မလိုတော့ဘူးဆိုတဲ့သဘောမျိုးဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာ cancel နဲ့ထွက်လိုက်လို့ရတယ်နော် cancel နှိပ်လိုက်ဒါဆိုရင် ADB install လုပ်တာပြီးသွားပြီနော်ADB install လုပ်တာပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီဗမာတော့ဖွင့်မလဲဆိုတော့ဒီ computer လေးကိုနှစ်ချက်နှိပ်ပြီးသွားမယ် C ထဲကိုသွားမယ်ပေါ့နော် C ထဲမှာကျွန်တော်တို့ဒီမှာ ADB folder လေးရှိရဲအဲ့ဒါလေးနှစ်ချက်နှိပ်လိုက်ရင်ဒီမှာကျွန်တော်တို့က file လေး file တွေ့လိမ့်မယ်ပေါ့ဟုတ်ပြီနော်အဲ့ ADB နဲ့ပတ်သက်တဲ့ file လေး file ပေါ့နော် adb.eac ရှိမယ်အောက်ကကျွန်တော်တို့ .dll file လေးနှစ် file ရှိမယ်ပေါ့နော်ဒါတော့ကျွန်တော်တို့ Facebook သုံးဖို့အတွက် EAC file လေးပေါ့နော်ဒီ file လေး file လေးရှိမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဘယ်လိုသုံးမလဲဆိုတော့အရင်ဆုံးဘယ် file မှာကျွန်တော်တို့ကနှစ်ချက်သွားမနှိပ်ဘူးပေါ့နော်ဒီဘက်ကလွတ်တဲ့နေရာမှာ keyboard က shift ကလေးကိုဖိတာပေါ့နော် keyboard က shift ကလေးပေါ့နော် shift ကလေးကိုဖိတာမယ်နော် keyboard က shift ကလေးကိုဖိတာဖိပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီ mouse နဲ့ right click နှိပ် mouse နဲ့ right click နှိပ်အဲ့မှာကျွန်တော်တို့ open command window here ဆိုတဲ့ဟာလေးရှိတယ်အဲ့ကောင်လေးကိုကျွန်တော်တို့ကတစ်ချက်နှိပ်လိုက်နော်ရှစ်ကိုလွတ်လိုက်နော်လွတ်ပြီးသွားတော့မှကျွန်တော်တို့ကတစ်ချက်နှိပ်ပြီနော်ဒါဆိုရင် ADB ဆိုတဲ့ဟာလေးမိတ်တုံလေးနဲ့ပေါ်နေလိမ့်မယ်ရမှာနော်အဲ့ ADB မှာကျွန်တော်တို့ကအရင်ဆုံးဘာလုပ်ကြမလဲဆိုတော့ပေါ်ပြီဆိုလို့ရှိရင်ဒီအသွင်းကြိုးနဲ့ဖုန်းကိုချိတ်ပေးရမှာနော်ဒါကျွန်တော်တို့ဖုန်းကိုတော့ power ဖွင့်တာပေါ့နော်ဒါအသွင်းကြိုးလေးနဲ့ကျွန်တော်တို့တစ်ချက်ထိုးပေးလိုက်ပေါ့နော်ရမှာနော်အဲ့လိုမျိုးချိန်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ဒီ ADB device ဆိုပြီးရိုက်ထည့်မယ်ပေါ့နော် ADB device device ဆိုပြီးတော့ရိုက်ထည့်မယ်နော်အဲ့ဒါခောက်ပြီးမယ်ဒါဆိုရင်ကျွန်တော်တို့ဒီ ADB ကိုဖုန်းမှာတော့လာချိတ်ပေးလိမ့်မယ်ပေါ့နော်ဒီမှာဘောက်ကလေးပေါ်လာပြီပေါ့နော်ဒါခွင့်ပြုမလားမေးတယ်ပေါ့နော်အဲ့မှာကျွန်တော်တို့ကဘာနှိပ်ပြရမလဲဆိုတော့ okay တစ်ချက်နှိပ်ပြရမှာနော်ကျွန်တော်တို့အမြဲတမ်းသုံးမယ်ဆိုလို့ရှိရင်တော့ဒီမှာ orange မှာအမှတ်ကလေးချစ်ပြီးမှ okay နှိပ်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ ADB ကိုခွင့်ပြုပြီးသားဖြစ်သွားမယ်ရမှာနော်အကယ်လို့များကျွန်တော်တို့က ADB ကိုမခွင့်ပြုဘူးဆိုလို့ရှိရင်ကျွန်တော်တို့ကသုံးမရဘူးပေါ့နော်ဒီ ADB ရဲ့ device ရိုက်တိုင်းမှာဘာပြလဲဆိုတော့သုံးဝင်မပေးတဲ့စနစ်ကိုပြရနော်ဒီမှာ unauthorized ဆိုပြီးတော့ပြရနော်ဒါသုံးဝင်မပေးဘူးဆိုတဲ့သဘောမျိုးနော်ဘယ်နှကြိမ်ပဲရိုက်သုံးဝင်မပေးဘူးရှေ့ဆက်ကျွန်တော်တို့ကဒီ command ကိုသုံးလို့မရဘူးဆိုတဲ့သဘောမျိုးပေါ့နော်အဲ့တော့ command တွေသုံးနေတယ်ဆိုလို့ရှိရင်တော့သူဒီဖုန်းမှာပြလာတယ်ပေါ့နော်ဒီလိုပြနေတဲ့အချိန်မှာကျွန်တော်တို့ကဘာလုပ်ကြလဲဆိုတော့ဒီ ADB device ဆိုပြီးတော့ enter ခောက်ပြီးတော့ရိုက်ထည့်လိုက်ဒါဆိုလို့ရှိရင်ဒီဖုန်းမှာပေါ်ရမယ်ပေါ့နော်ဒါကျိုးပြန်ဖြုတ်ပြီးတော့ပြန်တက်ကြည့်မယ်နော်ဒါဆိုရင်ဒီမှာဘောက်ကလေးပေါ်လာရနော်ပေါ်လာတဲ့ဘောက်လေးမှာကျွန်တော်တို့က okay နှိပ်ပြရ
ရမယ်နော် okay နှိမ့်လိုက်တော့မှကျွန်တော်တို့ကဒီမှာ ADB device ဆိုပြီးတော့ရိုက်ထည့်လိုက်တယ်ဆိုလို့ရှိရင်စာသားလေးကဒီမှာ device ဆိုတဲ့အနေနဲ့ပြပြီးမှာပေါ့နော်ဒါကျွန်တော်တို့ဖုန်းမှာ okay နှိမ့်မှာကျွန်တော်တို့ကဒီမှာ device ဆိုပြီးတော့ခွင့်ပြုမှာရမယ်နော်ဒီအဆင့်လေးကိုကျွန်တော်တို့ကမှတ်ထားရမယ်နော်ဒါဆိုရင်ဒီမှာလည်းကျွန်တော်တို့ကဘောင်းမပေါ်တော့ဘူးပေါ့နော်ရမယ်နော်အဲ့တော့ကျွန်တော်တို့ကဒီမှာစာသားတွေများလာရဆိုလို့ရှိရင်သူကဒီ screen မှာရှိတဲ့စာသားတွေကိုကျွန်တော်တို့ကရှင်းပလိုက်ရတာပေါ့နော်ရှင်းလိုက်တဲ့ command လေးပေါ့နော်ရှင်းလိုက်တဲ့ command လေးကဘာ command နဲ့ရှင်းမလဲဆိုတော့ cls ဆိုတဲ့ command လေးနဲ့ရှင်းမယ်ပြီးရင် enter တစ်ချက်ခောက်ချလိုက်မယ်ဒါဆိုရင်ကျွန်တော်တို့က screen မှာရှိတဲ့စာသားတွေအကုန်လုံးပျောက်သွားမှာရမှာနော်အဲ့တော့မှသာလည်းကျွန်တော်တို့ကထပ်ပြီးတော့စာရိုက်ထည့်မယ်ပေါ့နော်အဲ့တော့ ADB ကိုကျွန်တော်တို့က ADB ကိုပြန်ပြီးတော့ဒီ service ကိုပေါ့နော် ADB service ကိုပြန်ပြီး run ခြင်းနဲ့ server ကိုပြန် run ခြင်းနဲ့ဆိုလို့ရှိရင်လက်ရှိနေတဲ့ ADB ကိုကျွန်တော်တို့က key ပလိုက်ကြတယ်ပေါ့နော် ADB k dash server ပေါ့နော်အဲ့လိုရိုက်ထည့်ပေးမယ် scrv อ่ะပေါ့နော် server ဆိုပြီးရိုက်ထည့်မယ် enter ခောက်ဒါဆိုရင်ကျွန်တော်တို့က ADB ကို k လုပ်လိုက်တာပေါ့နော် ADB မသုံးတော့ဘူးလို့အဓိပ္ပာယ်ရတယ်နော် ADB မသုံးတော့ဘူးဆိုတော့ကျွန်တော်တို့က k ဖြစ်သွားတယ်နော်ဒီမှာကျွန်တော်တို့က ADB မသုံးရပ်လိုက်တယ်ဆိုတဲ့သဘောမျိုးပေါ့နော်တခါကျရင်ကျွန်တော်တို့က ADB သုံးနေတက်လန့်နဲ့ error တွေပါတက်တာရှိရနော်အဲ့ခါမှာကျရင်ကျွန်တော်တို့က ADB k server ဆိုပြီးရိုက်ထည့်ပြီး enter ခောက်ပြလိုက်ဒါဆိုရင်ကျွန်တော်တို့က ADB server ကိုပြန်ပြီးတော့အစအနေပြန်ပြီးတော့ run လို့ရတယ်ပေါ့နော်အဲ့တော့ ADB ကိုပြန် run မယ်ဆိုလို့ရှိရင် ADB stat dash server ဆိုပြီးရိုက်ထည့်မယ်နော် server ဆိုပြီးရိုက်ထည့် enter ခောက်ဒါဆိုရင်ကျွန်တော်တို့စတော့ပြန်ရိုက်ထည့်တဲ့အတိုင်းပဲပေါ့နော် ADB device ရိုက်လိုက်လို့မျိုးပဲဒီ ADB ရဲ့ service ကိုပြန်ပြီးတော့စပြီးတယ်ပေါ့ဟုတ်ပြီနော်အဲ့တော့မှကျွန်တော်တို့က ADB devices device ဆိုပြီးရိုက်ထည့်ပြီး enter ခောက်လိုက်ဒါဆိုရင်ကျွန်တော်တို့ကဒီမှာပြန်ပြီးတော့မေးလိုက်မယ်နော်ဘောက်ကလေးနဲ့ပြန်ပြတယ် okay လေးနှိပ်ပြီနော်ဒါမှသာရင်ကျွန်တော်တို့ကဒီမှာ ADB device ဆိုပြီးရိုက်ထည့်လို့ရှိရင် ADB device enter ခောက်မယ်ဆိုလို့ရှိရင်ဒါ device အနေနဲ့လာပြတယ်ရမှာနော်ဒါကျွန်တော်တို့က ADB server ကိုကေးမယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ကပြန်ပြီးစပြီးမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့က ADB server နဲ့ချိန်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်ကြမလဲဆိုတော့အရင်ဆုံးဒီ ADB စသုံးလို့ရပြီပေါ့နော် ADB ကိုတက်ထားတဲ့ device ကဘာ device လဲဆိုတာအရင်စစ်ဆေးမယ်ပေါ့ဟုတ်ပြီနော်ဒါကျွန်တော်တို့ဒီမှာအပြင်မှာမြင်ရတာက930လို့သိတာပေါ့နော်တကယ်တမ်းကျွန်တော်တို့က model မသိခဲ့ဘူးဆိုလို့ရှိရင်ဒီ ADB နဲ့ကျွန်တော်တို့က model number ကိုကြည့်လို့ရတယ် model block ဘာ model လဲဆိုတာကိုကြည့်လို့ရမှာနော်အဲ့တော့ရေးရမယ့်စာသားရိုက်ကမယ့်စာသားဒီ ADB device devices device ADB device minus l ဟုတ်နော် dash လေးပေါ့နော် dash l ဆိုတဲ့သဘောမျိုးနော်ပြီးတော့ရှင် enter ခေါက်လိုက်ဒါဆိုရင်ကျွန်တော်တို့ဒီမှာလာပြရနော်ဒီမှာ product ကတော့ G930 U30 ပေါ့နော် model က Huawei ဟုတ်ပြီနော်တခါလဲသူကဘာ device ချိန်ထားရဲဆိုတာကိုကျွန်တော်တို့ကဒီမှာလာပေါ်ပြရတယ်ရပါနော်ဒီနည်းနဲ့ကျွန်တော်တို့ကဒီဖုန်းတစ်လုံးရဲ့ model ကိုမသိဘူးဆိုရင်ကျွန်တော်တို့က ADB နဲ့ RAM ပြီးတော့ချိန်ပြီးတော့ရိုက်ထည့်လိုက်လို့ရှိရင်ဒါအဆင်ပြေတယ်ပေါ့ဟုတ်ပြီနော်screen ရှင်းမယ်ဆိုလို့ရှိရင် CLS ရပါနော်ဒါဆိုရင်ကျွန်တော်တို့ကဒီမှာ screen ရှင်းသွားပြီနော်ခုနဟာလေးပြန်ထည့်ကြည့်မယ် ADB devices device spacebar dash l ဟုတ်ပြီနော် enter ခောက်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာသူ့ရှိမှာတွဲထားတဲ့ device ကိုကျွန်တော်တို့ကပြန်ပြီးတော့ပြသပေးတယ်နော် G930 U30 ဆိုပြီးပြမယ်ရပါနော်နောက်တစ်ခုကကျွန်တော်တို့ကဒီဖုန်းကိုကျွန်တော်တို့ကဖုန်းခလုတ်ကနေပြီးတော့ကျွန်တော်တို့ဒီ reset မချခြင်းဘူးပေါ့နော် reset မချခြင်းဘူးဒီကွန်ပျူတာချခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့က ADB ဆိုတဲ့ command လေးရိုက်မယ်နော် ADB space reboot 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 ဆိုပြီးရိုက်ထည့်မယ်ဟုတ်ပြီနော်ပြီးတော့ရင်ကျွန်တော်တို့ကဒီမှာဖုန်းတစ်ချက်ကြီးပေါ့နော် enter ခောက်လိုက်တာနဲ့သူက reboot ကျသွားမယ်နော် enter ဟုတ်ပြီနော်ခဏတော့စောင့်ကြည့်ပေါ့သူက ADB အလုပ်လုပ်နေတယ်ပြီးတော့ရင်သူက auto ပိတ်သွားမယ်သူကကျွန်တော်တို့ကဖွင့်ပြီးသားဖြစ်သွားမယ်ရမယ်နော်ဒါကျွန်တော်တို့က ADB နဲ့ကျွန်တော်တို့ကဒီဖုန်းကိုကျွန်တော်တို့က reboot ချလိုက်တယ်ပေါ့နော် restart လုပ်လိုက်တယ်ဆိုတဲ့သဘောမျိုးရမယ်နော်ခဏလောက်စောင့်ကြည့်လိုက်အောင်ပေါ့နော်သူက logo လေးတက်လာတယ်
ဒါဆိုရင် ADB လဲကျွန်တော်တို့ကပြုတ်သွားပြီเนาะဒီနေရာမှာကျွန်တော်တို့သတိထားမှာသွားဒီဖုန်းကို reboot လုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကပြန်တက်လာလို့ရှိရင်ခုနက ADB device server ကိုပြန် run ပေးရတယ်အစကပြန် run ပေးရတယ်เนาะအကယ်လို့မ run ဆိုလို့ရှိရင်ကျွန်တော်တို့ကဒီ ADB command ပြန်သုံးလို့မရဘူးပေါ့ရပါเนาะအဲ့မှာတချို့တွေကတစ်ခါကျရင်မေးတတ်တာရှိရเนาะရပါเนาะဒါဆိုရင်ဒီမှာဖုန်းကပြန်တက်လာပြီပေါ့เนาะဒါကကျွန်တော်တို့ဒီ ADB နဲ့ပတ်သက်ပြီးတော့ reboot လုပ်တာပေါ့เนาะဖုန်းကိုပိတ်ပြီးတော့ပြန်ဖွင့်တယ်ဆိုတဲ့သဘောမျိုးရပါเนาะနောက်တစ်ခုကကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့သူက ADB နဲ့ recovery မှုဝင်လို့ရသေးတယ်เนาะ recovery မှုဆိုတာကျွန်တော်တို့ဒီဖုန်းတွေ pattern တွေ password တွေဖြတ်တဲ့နေရာမှာသုံးတဲ့မှုပေါ့เนาะအဲ့မှုတွေကိုဝင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကခုနကပြောတယ် ADB reboot ပဲเนาะ RECOVERY recovery ဟုတ်ပြီเนาะ recovery ဆိုတဲ့စလုံးလေးတစ်လုံးပို့သွားတယ်เนาะသူကဒီ ADB reboot recovery လို့ရိုက်ထည့်ပြီးသွားရင်အနာခောက်ချလိုက်เนาะsorry ဒီကောင်လေးကျွန်တော်တို့ authorize လုပ်ပြရမှာเนาะ okay နှိပ်ပြရမှာ okay နှိပ်ပြီးမှသာလည်းကျွန်တော်တို့ကဒီမှာရိုက်ထည့်လို့ရမှာเนาะဒီမှာကျွန်တော်တို့ရိုက်ထည့်တဲ့အခါမှာသူက authorize မလုပ်ထားဘူးဆိုပြီးတော့ error လေး error ပြရတယ်ပေါ့เนาะရမှာเนาะနောက်တစ်ချိန်လောက်ကျွန်တော်တို့ကပြန်ပြီးရိုက်ထည့်မယ်ဟုတ်เนาะ ADB reboot recovery ဆိုပြီးရိုက်ထည့်ပြီးတော့အနာခောက်ပေးမယ်ဒါဆိုရင်ဖုန်းက power ပိတ်သွားပြီးတော့ကျွန်တော်အရင်တော့နှိပ်ခဲ့တဲ့ power ရေ volume အပ်ခဲ့ပေါ့နော်တွဲနှိပ်တဲ့နေရာလေးအဲ့နေရာလေးကိုကျွန်တော်တို့ကရောက်သွားလိမ့်မယ်ရပါနော်ဒါဆိုရင်ကျွန်တော်တို့ဒီမှာဆက်ရုပ်ကလေးပက်လက်လန်ပြီးတော့တက်လာတယ်ပေါ့နော်ရပါနော်ဒါ recovery မှုတွေရောက်သွားတယ်နော်ရပါနော်